အားလုံးမင်္ဂလာပါခင်ဗျာဒီဗီဒီယိုမှာဟမ်စတာကောဘက်ကနေပြီးတော့လက်ခံရရှိမဲ့ဟမ်စတာတိုကီတွေကို OKX Exchange နဲ့ဘယ်လိုချိန်ရမလဲဆိုတာဒီဗီဒီယိုလေးမှာမျှဝေပေးသွားမှာပဲဖြစ်ပါတယ်ဒီဗီဒီယိုက OKX Exchange အသုံးပြုတဲ့သူတွေအတွက်တည်တက်ဖြစ်ပါတယ် Binance တို့ Bybit တို့တိုကီဘာကိုအသုံးပြုတဲ့သူတွေအတွက်ကတခြားဗီဒီယိုမှာလေ့လာကြည့်လို့ရပါတယ်ကျွန်တော်တင်ထားခဲ့ပြီးသားဖြစ်ပါတယ်ကျွန်တော်အခုဟမ်စတာကောဘက်တွေကိုစတင်ပြီးတော့ဝင်လို့ရရှိသွားပြီဖြစ်ပါတယ်ခုနလေးတရာတော့ဝင်လို့မရဘူးပေါ့နော်ဒီနေရာမှာplay in one click ဆိုတာကိုနေလို့ရတယ်လို့အောက်က playing ဆိုတာလေးကိုနေရင်လည်းပဲရပါတယ်ကျွန်တော်အောက်က playing ဆိုတာလေးကိုနေပေးလိုက်ပါမယ်ဒါဆိုရင် hamster core button ကိုရောက်ရှိသွားမှာပဲဖြစ်ပါတယ်အချိန်လေးတော့ခဏလေးဆောင်ပေးလိုက်ပါokay ဆိုတော့ဒါလေးကိုရရှိသွားပြီဖြစ်ပါတယ်ဒီနေရာမှာကျွန်တော်နေနဲ့ address ထဲကိုသွားမှာဖြစ်ပါတယ်ဒီ address ထဲကိုဝင်သွားပေးလိုက်ပါထက်ဆက်ပြီးတော့က withdraw ဆိုတာလေးကိုရွေးချယ်ပေးရမှာဖြစ်ပါတယ်ကျွန်တော်က OKX နဲ့သုံးမှာဖြစ်တာကြောင့် OKX ကိုရွေးချယ်ပေးရမှာဖြစ်ပါတယ်ဒီနေရာမှာ OKX ကဘယ်လိုပြောမလဲOKX မှာအကောင့်မရှိသေးဘူးပေါ့နော်အကောင့်မရှိဘူးဆိုလို့ရှိရင် no let's create ဆိုတာလေးကိုရွေးချယ်ပေးရမှာဖြစ်ပါတယ်ကျွန်တော်မှာကရှိထားပြီးသားဖြစ်တာကြောင့် yes i have it ဆိုတာလေးကိုရွေးပေးလိုက်ပါမယ်အဲ့တော့ yes i have it ဆိုတာလေးကိုရွေးပေးလိုက်ပါဒီနေရာမှာတခုတတိထားမှာကခုနကကျွန်တော်ပြခဲ့တဲ့ Binance နဲ့မတူတာက OKX ရဲ့ ID ကိုထည့်ပေးရမယ် hamster ရဲ့ address ကိုကျွန်တော်ထည့်ပေးရမယ်နောက်တော့ memo လေးကိုထည့်ပေးရမှာပဲဖြစ်ပါတယ် OKX ရဲ့ UID ကိုထည့်ဖို့အတွက်ကကျွန်တော် OKX တက်ကိုလိုက်ပြီးတော့ဝင်သွားပေးလိုက်မယ်ဒီနေရာမှာမိမိမှာ OKX ကရှိထားဖို့တော့လိုအပ်ပါတယ် OKX အကောက်တီ KYC အောင်ထားဖို့တော့လိုအပ်ပါတယ် KYC အောင်တာဟိုစစ်တာပေါ့နော်ဘယ်လိုစစ်ရမလဲဆိုလို့ရှင်အပေါ်မှာအလုပ်လေးတွေရှိပါတယ်ဒါလေးကိုနင်းလိုက်ပါအဲဒီနေရာမှာ verified ဆိုပြီးတော့ဖြစ်နေဖို့တော့လိုအပ်ပါတယ်ဒီလိုမျိုး verify ဖြစ်ဖို့အတွက်ကမိမိနိုင်ငံမှာရှိတဲ့မှတ်ပုတ်တင်ဒါမှမဟုတ် passport ဒါမှမဟုတ်ရေမောင်း license နဲ့တွားလို့ရပါတယ်ရေမောင်း license နဲ့လောက်ဖို့ကကျွန်တော်အနေနဲ့ပို့ပြီးတော့ recommend ပေးပါတယ်ရေမောင်း license မရှိဘူးဆိုလို့ရှိရင်တော့ passport ပေါ့နော် passport မရှိတော့မှနောက်ဆုံးမှတည်းမိမိရဲ့မှတ်ပုတ်တင်နဲ့တွားပါ okay ဆိုတော့ဒီနေရာကနေပြီးတော့ access tag ကိုတွားပါမယ်ဒီ access tag ကိုတွားပြီးတွားရဆိုလို့ရှိရင်ဒီနေရာမှာ deposit ဆိုတဲ့ဟာလေးကိုနေပေးရမှာပဲဖြစ်ပါတယ် deposit ဆိုတာလေးကိုရွေးချယ်ပေးလိုက်ပါထက်ဆက်ပြီးတော့ကဒီနေရာမှာ deposit crypto ဆိုပြီးတော့ရှိပါတယ်ဒါကိုနေပေးလိုက်ပါokay เนาะဆိုတော့ဒီလိုနေပေးလိုက်တဲ့အခါကျရင် agent mster ဆိုပြီးတော့ရလာပါလိမ့်မယ် okay ဆိုတော့ဒီနေရာမှာဒါလေးကိုပေါ့เนาะဒီ slide လေးကိုဘယ်ဘက်ကိုရွှေ့ပေးရမှာပဲအဲဆိုရင်ညာဘက်ကိုရွှေ့ပေးရမှာပဲဖြစ်ပါတယ်ကျွန်တော်ညာဘက်ကိုရွှေ့လိုက်တယ်ရွှေ့ပြီးတော့ကဒီနေရာမှာ address ဆိုတာလေးကိုတွေ့ရမှာဖြစ်ပါတယ်ဒါလေးကို copy ကူးွားလိုက်ပါ copy okay เนาะအဲ့တော့ copy ကူးပြီးသွားပြီဆိုလို့ရှိရင်ဒီ agent mster deposit address ဆိုတဲ့နေရာမှာဒီလိုလေး paste ချလိုက်ပါ okay တခုရရှိသွားပြီဖြစ်ပါတယ်နောက်တစ်ခုကအောက်က comment ဆိုတာလေးဖြစ်ပါတယ်တချို့ကလည်း comments လို့ခေါ်တယ်ဗျနော်တချို့ကလည်း memo ဆိုပြီးတော့ခေါ်ကြပါတယ်ကျွန်တော်ကတော့ comment လို့ပဲဒီမှာရေးထားတယ်ဆိုတော့ဒီကြောင့် comment ပေါ့နော် copy ဆိုတော့ကလေးကိုကူးပေးလိုက်ပါမယ်ကူးပေးပြီးသွားရင်ဒီဘက်ကိုလမ်းလိုက်ပါမယ်ဒီဘက်ကိုလာပြီးသွားတဲ့ခါကျရင်ဒီအောက်ကmemo ဆိုတဲ့နေရာမှာနည်းနည်းလေးဖိပြီးတော့ page ဆိုတဲ့ဟာလေးကိုချပေးလိုက်ပါအဲဆိုလို့ရှိရင်ရပါပြီနောက်ဆုံးတစ်ချက်အနေနဲ့ကအပေါ်မှာရှိတဲ့ OKX UID ပါ OKX UID ကဘယ်နေရာကနေယူရမှာလဲဆိုတော့ရောက်ပြန်ထွင်လိုက်ပါပေါ့နော်အရှိကိုပြန်ထွက်ပြရတဲ့နဲ့ OKX ဆိုပြီးတော့ရှိပါတယ်ပြီးမှရင်ဒါလေးကိုနှိပ်လိုက်ပါဒီအစစ်ကဟိုဟာလေးပေါ့နော် sorry အရှိကိုပြန်ထွက်လိုက်ပါဒီနေရာမှာအလုပ်လေးတွေရှိပါတယ်ဒါလေးကိုနှိပ်လိုက်အဲနှိပ်လိုက်ပြီးသွားရင်ဒီနေရာကိုလမ်းပြီးတော့ရောက်လာပါလိမ့်မယ်အဲဒီနေရာကနေပြီးတော့ဒီမှာ profile in setting ဆိုပြီးတော့ဒါလေးကိုနှိပ်ပြရမှာဖြစ်ပါတယ်ကျွန်တော်ကတော့နှိပ်မှာတော့မဟုတ်တော့ဘူးဒီထက်မှာ personal information တွေအဲနောက်တော့မှတ်ပုတ်တင်တွေ passport number တွေအကုန်ပေါ်နေမှာဖြစ်တာကြောင့်ကျွန်တော်ကမပြချင်ဘူးပေါ့နော်ဒီတွေ့ကြောင်းမို့ဒီကောင်းကိုနေပြီးတော့ကိုယ့်ရဲ့ UID တွေကိုကိုယ်ဘာသာကိုထည့်ပါသူကတော့ UID လို့လည်းပြောတယ် UUID လို့လည်းပြောပါတယ် okay နော် universal identifying ဆိုတာလေးပေါ့အဲဒါလေးကို copy ကူးလိုက်ပါခဏန်းကတော့တော်တော်များပါတယ်ခဏန်းလေးတွေနံပါတ်လေးတွေနဲ့ရှိပါတယ်ဒါလေးကိုဒီအပေါ်မှာလမ်းပြီးတော့ထည့်ချလိုက်တယ်ဆိုလို့ရှင်ရရှိသွားပြီဖြစ်ပါတယ်ပြီးသွားရင်တော့ save and choose ပေါ့နော်ဒီဒီအောက်မှာတွေ့မြင်နေရတဲ့ save and choose ဆိုတာလေးကိုဒီဒီအောက်မှာတွေ့မြင်နေရတဲ့ save and choose ဆိုတာလေးကိုယူပေးရမှာဖြစ်ပါတယ်တစ်ခေါက်ချက်ပြီးပြီးသွားပြီဆိုလို့ရှိတော့နောက်တစ်ခေါက်ထပ်ချိန်ဖို့ကတော့အခွင့်အရေးကမရတော့ဘူးပဲဖြစ်ပါတယ်တတိပြုပါokay เนาะအဲ့တော့နားလေသဘောပေါက်မှန်ထင်ပါတယ်ဒါဒီ OKX အသုံးပြုတဲ့သူတွေအတွက်ဖြစ်ပြီးတော့ OKX ကို OKX exchange မှာ verified ဖြစ်ထားဖို့တော့လိုအပ်မှာပဲဖြစ်ပါတယ်အကယ်၍မိမိမှာက OKX ကို verify လုပ်တာအဆင်မပြေဘူးဆိုလို့ရှိရင်တော့မချိတ်ပါနဲ့လို့ပဲအကြံပြုချင်ပါတယ်ကဲနောက်တဲ့ဗီဒီယိုမှာထပ်ပြီးတော့တွေ့ပါမယ်အားလုံး thank you ပါအဲ့တော့ hamster callback ကလည်းပဲထွက်လာပြီပတ်စံလည်းပဲရတော့မှာဆိုတော့ scammer တွေကလည်းပဲတစ်ဆက်ပြီးတစ်ဆက်တိုးလာပါတယ်ဒီအတွေ့အကြုံမျိုးကိုက scammer တွေမခံရအောင်အခုလိုမျိုး exchange နဲ့တုံးတာတော့အကောင်းဆုံးပါပဲပေါ့နော် okay
ဆိုတော့နောက်ထပ်ဗီဒီယိုမှာထပ်ပြီးတော့တွေ့ပါမယ်အားလုံး thank you ပါခင်ဗျာအစီအပြေကြပါစေလို့ဆုတောင်းပေးပါတယ်